จเน่มาแต่เน่มีจีเต้นไนเน่เช่นไนเน่สุราမျိုးမဟုတ်ပါဘူးเต้ဖို့တလန်းနေရှိတဲ့ခီလက်ဖြောက်တီးပြီးရွေးသွားကြတာပါလားအသေးခံဘုံခွဲသွားတာမဟုတ်ဘူးဗျအသေးခံအသေးခွဲသွားကြတာကြံရစ်သူတွေမှာကြောတဲ့စိမ့်စိမ့်ပြီးမျက်ရည်တွေတွေကြရတယ်ကျင်းနဲ့မတန်နဲ့မြေကြီးမှာရှင်ပြီးတည်ရင်ကြံခဲ့တယ်ရှင်တွေ့